this out because she knew you were gonna cut her out. My Yabi. You're still harboring feelings for that girl who knocked you on your ass. My Yabi. Sorry. Video ထဲမှာမျောသွားလို့အားလုံးပဲမင်္ဂလာပါ Unit Tech Review Channel ကနေပြီးအားလုံးကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုကတော့အခုနကသုံးနေတဲ့ Asus Vivobook 13 Slate OLED အကြောင်းပြပြပေးသွားမှာဖြစ်ပါတယ် Vivobook 13 Slate OLED ဆိုတဲ့အတိုင်းပဲ OLED display ကိုသုံးထားတယ် display size က 13.3 inches ကို Full HD resolution နဲ့သူကအခုနကကင်ထားသလိုပဲ tablet လို့ရောပြီးလို့ရှိရင်ခုလိုမျိုး laptop လို့ရောသုံးလို့ရတယ်2-in-1 design မျိုးပေါ့ပြီးလို့ရှိရင်တော့နာထပ်ပြီးပြပေးမယ်ဒီမှာနာသဘောကျတာက 16:9 wide display ဆိုတော့တခြား tablet တွေ 2-in-1 laptop တွေလိုမျိုးဗီဒီယိုကြည့်လို့ရှိရင်ဘေးပေါင်အမဲကြီးတွေပေါ်နေရမျိုးမရှိဘူးလုံးဝမြင်ကွင်းအကျယ်ပြည့်ပဲ OLED display ဆိုတော့အရောင်ထွက်တွေ contrast တွေကလုံးဝမိုက်တယ် Dolby Vision HDR လည်း support ပေးရဆိုတော့နားတို့လိုမျိုး entertainment ဘိုင်းသုံးရတာပြီးတော့အခုလိုမျိုးပေါ့နော်ရုပ်ရှင်ကြည့်ရတဲ့ကြိုက်တဲ့သူတွေတော့ကတော့လုံးဝကွက်တီပဲ audio ဘိုင်းကလည်း speaker လေးလုံးနဲ့ Dolby Atmos sound system ပါတယ်entertainment အတွက်တည်းမဟုတ်ဘူးနားတော့အလုပ်အတွက် productivity ဘိုင်းတော့သုံးမယ်ဆိုလို့ရှိရင်လေသူ့ရဲ့အလေးချိန်က 0.78 kg ပဲရှိတဲ့အတွက်ကြောင့်မလို့နားတော့ပေါ့ပါတဲ့ design နဲ့ဆိုတော့သွားရင်လိုင်းနဲ့သုံးဖို့အတွက်လည်းအဆင်ပြေတယ်ပြီးတော့သူ့ရဲ့ package ထဲမှာပါတဲ့အိတ်လေးကလည်းချစ်စရာလေးနားတော့အပြင်နေပါသွားတဲ့အခါမှာပေါ့ပါလည်းရှိသလိုအရန်ကိုလည်း smart ကြတဲ့ design လေးဖြစ်သွားတာပေါ့နော်Productivity အတွက်ဆိုလို့ရှိရင်လည်း display color accuracy က 100% DCI P3T ထုတ်ပေးနိုင်တယ်ဆိုတော့အရောင်ထွက်လည်းမှန်တယ် Digital drawing အတွက်သုံးလို့ရအောင်လဲ Asus Pen 2.0 stylus pen လေးထည့်ပေးထားတယ်လို့ပြောင်းပြီးတော့သုံးဖို့အတွက် pen tip လေးလည်းပါသေးတယ်နာတို့အသွင်းမှု file transfer လုပ်ဖို့နဲ့ accessory တွေချိတ်သုံးဖို့ USB Type C ပေါ်နှစ်ပေါ်နဲ့ storage ထပ်ပြီးတော့တိုးဖို့ micro SD card slot ပါတယ် overall design ဘိုင်းကလူငယ်ဆန်ဆန် design မျိုးတော့လုပ်ထားပေးပြီးတော့ accessories တွေသုံးတဲ့အခါမှာဆိုလို့ရှိရင်လည်းသူကတန်လိုက်နဲ့ကပ်ပြီးတော့သုံးရတာဆိုတော့ကိုသုံးဖို့လိုတဲ့အခါမှာတက်ပြီးသုံးလို့ရတယ်လို့မလိုတာဆိုလို့ရှိရင်လည်းဖြုတ်ထားလို့ရတယ်ဆိုတော့အဆင်ပြေတယ်အခုနောက်တော့ tablet လို့သုံးနေရင်လည်း magnetic kickstand လေးကိုတက်ပြီးတော့ထောင်းပြီးသုံးလို့ရတယ်ဒီလိုပါတကယ်လို့ကိုကဒီတိုင်းမသုံးချင်ဘူး download သုံးမယ်ဆိုလို့ရှိရင်เนาะဒီဘက်လေးကိုဒီလိုလေးရွှေ့လိုက်ရုံပါပဲရှင့်ကဲဒါမှမဟုတ်သေးဘူး laptop လို့သုံးမယ်ဆိုလို့ရှိရင်เนาะ magnetic keyboard လေးကိုဒီလိုမျိုးတက်ပြီးတော့သုံးလိုက်ရုံပါပဲနောက်ဆုံးအနေနဲ့နာတို့ဒီ magnetic pen holder လေးကိုတက်ပြီးသုံးလိုက်ပြီဆိုလို့ရှိရင်တော့လုံးဝ perfect ဖြစ်သွားပြီနာရှိမှပြောဖို့ကြံသွားတာက display က touch screen နဲ့သုံးလို့ရတယ်အဲ့ဒါလေးပြောဖို့ကြံသွားလို့ keyboard ကလည်းစာရိုက်ရတာတော်တော်လေးအဆင်ပြေတယ် trackpad လည်းသုံးရတာ smooth ဖြစ်တယ်ဒီလို flat ဖြစ်နေတာမျိုးမဟုတ်ဘဲနဲ့ keyboard angle လေးနည်းနည်းလေးမြင့်လို့ရရင်တော့ပိုကောင်းမယ်လို့ထင်တယ်online learning နဲ့ video conferencing အတွက် webcam 5 megapixel နဲ့နောက် camera က30 megapixel ပါတယ် webcam quality နဲ့ mic quality ကတော့အခုမြင်ရတဲ့အတိုင်းပါပဲအနောက်ဘက် camera ကတော့အလားတပုံရိုက်တာမျိုးအတွက်မဟုတ်ဘဲနဲ့ document တွေဘာတွေ scanner မျိုး video call အတွက်သုံးတာမျိုးအတွက်တော့ပိုဆင်ပြေမယ် battery ဘိုင်းကလည်းတော်တော်လေးကိုသဘောကျတယ်ပုံမှန် video ကြည့်တာ web browsing သုံးတာမျိုးဆိုလို့ရှိရင်တော့6နိုင်ဝန်းကျင်လောက်ထိသုံးလို့ရတယ်ပြီးတော့ USB power delivery ပါတဲ့ power bank တွေနဲ့လည်းသူကအားသွင်းလို့ရတယ်ဆိုတော့ပုံပြဆင်ပြေ channel specification တွေက LPDDR4 H1 8GB SSD 256GB နဲ့ Pentium Saver CPU ပါတယ်ကိုကရုံးသုံးကြောင်းသုံး entertainment အတွက်သုံးမယ်ဆိုလို့ရှိရင်တော့ performance ဘိုင်းကစိတ်တိုင်းကြဖို့ကောင်းတယ်ဒီလိုမှမဟုတ်ဘူးကိုကနေပြီးတော့ system requirement မြင့်တဲ့ professional software တွေအတွက်သုံးမယ်ဆိုလို့ရှိရင်တော့ခြား option တွေကရွေးပို့ပြီးတော့အဆင်ပြေမယ်လို့တော့နားထင်တယ်ဒီ Vivobook 13 Slate OLED ရဲ့ဈေးနှုန်းကတော့ USD 739မှာအမိုက်စာ OLED display နဲ့ပေါ့ပါလူငယ်ဆန်ဆန် 2-in-1 tablet တစ်လုံးအတွက်တင်တော်တဲ့ဈေးနှုန်းတစ်ခုလို့တော့နားမြင်ပါတယ်အားလုံးလည်းကိုယ့်ရဲ့ထင်မြင်ချက်လေး comment မှာရေးသားလို့ရပါတယ်နော်နောက်တဲ့ဗီဒီယိုမှာပြန်ပြီးတွေ့ပါမယ်တာတာ